မင်္ဂလာနေနေခင်ပါရှင်မီဇီမာတက်ဗျူးအစီအစဉ်စတင်ပါပြီမီဇီမာတက်ဗျူးအစီအစဉ်လေးကိုဝါရှင်မြို့တော်ကနေရိုက်ကူးတင်ဆက်ပေးနေတာပါမြေခင်ပြောင်စုမှာကိုဗစ် 19 မီဇီမာတက်ဗျူးအစီအစဉ်ရဲ့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးနေတာပါအခုရင်ဆုံးတော့ကဘာတလွားခီးသွားစီစဉ်ကိုတင်ဆက်ပေးကြပါမယ်ဒီတစ်ပတ်ရဲ့ကဘာတလွားခီးသွားစီစဉ်မှာမက်ဆီမြတ်မွန်ကဘဲကိုခေါ်သွားပေးမယ်ဆိုတာကိုတူတူကြည့်အောင်ပါရှင်ရှုခရိနိုင်ငံအနောက်ပိုင်းကအီဇာဆိုတဲ့မြို့လေးဟာချိန်တယ်လက်မှုပစ္စည်းတွေထွက်တဲ့မြို့လေးလို့နာမည်ကျော်ပါတယ်ဒီမြို့လေးမှာဆ
ပြီးတော့ချိန်မင်တွေကိုစိုက်ပျိုးကြပါတယ်။နှစ်တိုင်းအောက်တိုဘာလမကုန်ခင်မှာစိုက်ပျိုးထားတဲ့ချိန်မင်တွေကိုရိတ်သိမ်းကြလေရှိပါတယ်။ရိတ်သိမ်းပြီးချိန်မင်တွေကိုအခွန်ချွတ်ချိန်ဖြောင့်ချိန်နှန်းခွဲချိန်နှန်းဆွဲစသဖြင့်ချိန်တွေရရနိုင်ဖို့အတွက်အစဉ်စဉ်လှုပ်ကြရပါတယ်။အရင်ကလက်နဲ့သာလှုပ်ခဲ့ကြပေမဲ့အခုတော့နှမ်းဆွဲနှမ်းခွဲနှမ်းပြလှုပ်တာတွေကိုဆက်တွေ့တုံလှုပ
Babu, Midasu Lungan with Chitamo, Midasu went chiching in a chain longama, the other lap bow and look javare. Ototre ras porati, zemlu, posaditi, yotre, copati, chotri pejras nalito, obo burian nebu. Jamme Jay Yao, Jamie Sabu Javare, Riadisu in Palmerugu, Legal of Shiavare. Jamie Nugu name Jagama, ye deare, Penlong, Jue, Juiavare. Being don't I love Jonle, Piovare. ပြုတ်ပြီးတာနဲ့ပျက်စီးမသွားခင်အမြန်အခွန်ချွတ်တော့အင်းနေချင်းတို့ဘာခေါ်ပြီးတော့ကုညီတောင်းပါလေအခွန်ချွတ်ပြီးတဲ့အခါမှာရာသီဥကောင်းရင်အပြင်မှာနေလန်းထားပါလေမကောင်းရင်တော့အိမ်ထဲမှာဂတ်စ်မီဝတ်သုံးပြီးတော့အချောက်ခံရပါလေဂတ်စ်သုံးရင်တော့ကုန်ကြစီများတာပေါ့ပြောရင်ချိန်ရက်လုပ်ငန်းကတော်တော်လေးအဆင်များလက်ဝင်တဲ့လုပ်ငန်းဖြစ်ပါလေအင်းစားမျိုးလေးမှာလူဦးရေခုနထောင်လောက်ရှိပြီးတော့အများစုက
ခဲ့တာနှစ်ပေါင်း150ကျော်ပါပြီ။မြို့ရဲကအိမ်ဝင်တိုင်းမှာမိသားစုဝင်တယောက်မဟုတ်တယောက်ကျင်းရက်နေတာကိုမြင်ရနိုင်ပါတယ်။ဘတ်ကရောဘယ်လေဂျီဒီကစ်ဘပ်ကောရောဘယ်နေတိုင်းမှရောတော့ဇာတ်ကကျွန်တော်တို့အဖိုးဖွားတွေလည်းဒီလုပ်ငန်းကိုလုပ်ခဲ့ကြပါတယ်။ကျွန်တော်မိဘတွေလည်းဒီလုပ်ငန်းကိုပဲလှုပ်လာခဲ့ကြတာပါ။မိယိုးဖလာလှုပ်ကန်လာခဲ့ကြတာနှစ်ပေါင်းရာနဲ့ချီရှိနေပါပြီ။မိဘတွေကသားသမီးတွေကိုပညာလက်ဆင့်ကန်သင်ပေးခဲ့ကြတာပါ။အရင်ကတော့အကျိုးအမြတ်အများကြီးရခဲ့တဲ့လုပ်ငန်းဖြစ်ခဲ့ပေမဲ့အခုတော့စားတောက်ဖို့တော့မလောက်တော့ပါဘူး။အရင်ကကျင်းကျဲလုပ်ငန်းကရတဲ့ဝင်ငွေနဲ့ကားတွေအိမ်တွေတောင်ဝယ်နိုင်ခဲ့ကြတာပါ။အခုကတော့ကိုဗစ်ကြောင့်လုပ်ငန်းဝင်ငွေအတော်လေးထိခိုက်နေပါတယ်။ကိုဗစ်ကရောဂါမဖြစ်ခင်ကယူကရိန်းနိုင်ငံကပြည်တွင်းခီးထွက်သူတွေသာမကနိုင်ငံတကာကနိုင်ငံခြားဧည့်သည်တွေပါချိန်တယ်လုပ်ငန်းတွေရှိတဲ့အီဇာမြို့ကိုလာလေကြပါတယ်။ခီးသွားဧည့်သည်တွေကြောင့်ဝင်ငွေကောင်းကောင်းရှာနိုင်ခဲ့တဲ့လုပ်ငန်းတွေအခုတော့ကိုဗစ်ကရောဂါကြောင့်ထိခိုက်နေပါတယ်။ဒါပေမဲ့ချိန်တယ်လုပ်ငန်းလုပ်သူတွေကတော့သူတို့လုပ်ငန်းပျောက်ပြတ်မသွားအောင်ဆက်ပြီးကြိုးစားနေကြပါတယ်။ကျွန်တော်တို့ချိန်တယ်တွေစရက်ပြီဆိုရင်တော့တထိုင်နဲ့အနည်းဆုံး10ခုလောက်ဖြစ်အောင်ရပါတယ်။တောင်းလို့တာပဲဖြစ်ဖြစ်ဇပွဲတို့ကလထိုင်တို့ဆူပါထိုင်ကုန်တို့ပဲဖြစ်ဖြစ်အနည်းဆုံး10ခုလောက်ကိုတထိုင်နဲ့လောက်ကြပါလေ။အီဇာမျိုးကချိန်တဲ့လုပ်ငန်းတွေကယူကရိန်းတို့ရဲ့ဒလိရိုးရာတွေမပြတ်အောင်လဲထိမ့်သိမ်းထားကြပါရဲ့။လာဇာမီသားစုရဲ့ချိန်တဲ့အယောင်းဆိုင်မှာရိုးရာပွဲတော်တွေဘာသာရေးအခမ်းအနားတွေမှာပါအသုံးပြုနိုင်မဲ့ချိန်ချင်းတွေပုံစံအစုံရှိပါရဲ့။ Isana Pasco. Sed la maloisimi sed la veliko sed semai la veliko.ဒီချင်းနောက်ကတော့ Easter ပွဲတော်မှာသုံးဖို့ဖြစ်ပါတယ်။မိသားစုအရွယ်အလိုက်အကြီးအသေးစိုက်ဆုံရှိပါတယ်။မှုခူးထွက်ရင်ထဲဖို့ချင်းနောက်ဈေးဝယ်ထွက်ရင်ထဲဖို့ချင်းနောက်ကုံကုံပြောရရင်အတုပအခမ်းအနားတွေမှာပြင်ဆင်တဲ့အခါသုံးတဲ့ချင်းနောက်တွေအထိရှိပါတယ်။အရင်ကကဘာလက်ခီးတယ်တွေနဲ့စီကားနေလေးရှိတဲ့ Easter မျိုးလေးမှာခီးသွားဧည့်သည်တွေနေသွားပြီမဲ့လဲချိန်တဲ့လုပ်ငန်းကဒီမျိုးအတွက်အဓိကဝင်ငွေရှာပေးတဲ့လုပ်ငန်းအဖြစ်ဆက်ပြီးရှိနေပါတယ်။ချိန်တဲ့ပစ္စည်းအယောင်းဆိုင်တွေမှာအမှတ်တရပစ္စည်းလေးတွေကစားလို့မီးဆိုင်တွေ၊ချိန်ချောင်းတွေနဲ့လှုပ်ထားတဲ့ကလကားတွေအပြင်ဇပွဲကလထိုင်းတို့ပရိဘောဂပစ္စည်းတွေအထိရနိုင်ပါတယ်။သူမေ
ဒီတော့ဆမ်မီတကီရှီကာနီကိုရိုလီဗစကီတီရှီဒက်ဗီကီဒီဆိုတာဒီဇိုင်းအစမ်းဆုံးဆိုရင်တော့အဲ့ဒီကလက်ထိုင်းတွေပါကျမတို့ကတော့ဘရင်ထိုင်းနဲ့ခုံးလိုနာမည်ပေးထားပါတယ်အဲ့ဒီလောက်လက်ရမဆန်းပဲခက်ရိုးရိုးဒီဇိုင်းကြိုက်တယ်ဆိုရင်လည်းရှိပါတယ် တဘာဝကြတာကဖက်ရှင်ဖြစ်နေပါတယ်တဲ့ပုံမှန်အဖြစ်ကတော့ချိန်တယ်တွေပေါ်မှာဘာမှထပ်မတုတ်ကြပါဘူးတချို့အယောင်တင်စီတုတ်ထားတာလောက်ပဲရှိပါတယ်အဲ့ဒါဆိုရင်လည်းခက်ပြောင်ပြောင်ဖြစ်သွားတာကလွယ်လို့သူ့ရဲ့တဘာဝကြမှုကပြောင်းမသွားပါဘူးတခါတလေဆေးရောင်ခပ်ပါပါတုတ်တာမျိုးတွေတော့ရှိပါတယ်ဒီဒေသထွက်ချိန်တယ်တွေကိုကတဘာဝအတိုင်းလှနေတယ်လို့သူကတော့ဆိုပါတယ်ယူကရိန်းနိုင်ငံအန
ဒီကနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်။ဒီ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 နေ့ကတော့ဒီနေ့ပဲဖ
Thank you, man.